ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နေ့နဲ့ဆက်ပြီးမှ Anime ကတော့ The Misfit of Demon King Academy Season 1ရဲ့ Episode 3ပဲဖြစ်ပါရယ် Episode 3ရဲ့အစမှာတော့ Sasha တို့ညီမနှစ်ယောက်ကတယောက်ကိုတယောက် Animask ကိုကြိုက်လာဆိုပြီးမေးနေခဲ့ကြရတယ်။ Misha ကတော့ Animask ဟာသဘောကောင်းလို့ကြိုက်ကြောင်းဝင်ခံခဲ့ပြီး Sasha ကတော့ညင်းနေခဲ့ပေမဲ့သူ့ရဲ့ Distraction အိုင်းကိုကြည့်ရတဲ့ Animask ကသူငငယ်တုန်းက Misha နဲ့တူတာကြောင့်သဘောကျတယ်လို့ပြောခဲ့တယ်။အဲနောက်မှာတော့ Sasha ကသူ့လုခဲ့တာတွေအတွက် Misha ကိုတောင်းပန်လိုက်ပြီး Misha ကလည်းခွင့်လွှတ်ပေးလိုက်တယ်။နောက်နေ့မှာတော့ Animask ဖန်တီးခဲ့တဲ့ Demon Emperor 9ယောက်ထဲက Ivis Necron လို့ခေါ်တဲ့ Elder Demon က Animask တို့အတန်းကိုစာသင်မှုရောက်လာခဲ့တယ်။Ivis ကိုမြင်တော့ Animask ကမတွေ့တာကြာပြီလို့ပြောပြီးနှုတ်ဆက်ပြီးမဲ့ Ivis ကမမတ်မိတာကြောင့် Animask က Ivis ရဲ့မျက်နှာကိုကိုင်ပြီးသူ့ရဲ့မှတ်ဉာဏ်တွေကိုဖတ်ကြည့်လိုက်တယ်။အဲ့မှာ Ivis ရဲ့မှတ်ဉာဏ်တွေကအဖျက်ခံထားရပြီးတယောက်ယောက်ကအတိတ်ကိုပြောင်းလဲလိုက်တာကိုလည်းသိလိုက်ရတယ်။အတန်းပြီးတော့ Animask ကသူဟာ Demon King Animask Voldy ကိုဖြစ်ကြောင်း Ivis ကိုပြောပြခဲ့ပြီး Ivis ကတော့ Animask ကိုမယုံတာကြောင့်မသိချင်ဆောင်မှုဆုံးဖြတ်လိုက်တယ်။နောက်ဆောင်မှုဘက်တစ်ခုမှာတော့ចောင်းသားတွေက Dungeon ထဲက Magic Item တစ်ခုကိုစုဆောင်းအောင်မှာဖြစ်ပြီး Animask ကမှတ်ပြရဖို့အတွက်အောက်ဆုံးထပ်မှာရှိတဲ့မော်တုတ်ကိုယူဖို့ဆုံးဖြတ်လိုက်တယ်။မော်တုတ်ကိုယူပြီးတဲ့နောက်မှာတော့ Animask ကဆာရှာမွေးနေအတွက် Misha ကိုယူချဲ့ခိုင်းလိုက်ပြီး Misha ကမိငတ်ဝွယုံကိုယူချဲ့ခဲ့တယ်။လက်ဆောင်ကိုဆာရှာကိုပြီးပြီးတဲ့နောက်မှာတော့ဆာရှာကမီရှာကိုဓာတ်နဲ့ထိုးခဲ့ပြီးသူမကမီရှာကိုဘလောက်မုံချောင်ပြောနေခဲ့တယ်။ပြီးတော့ဆာရှာကထွက်ပြေးဖို့လုပ်ပြီးသူ့ကိုဖမ်းရင်မီရှာရဲ့ရင်ဘက်မှာရှိတဲ့ဓာတ်ကပိုပြီးစိုက်ဝင်သားမှာဖြစ်ကြောင်းအာနုစ်ကိုပြောခဲ့တယ်။အာနုစ်ကအဲ့ဒါတွေကိုဂယူမဆိုင်ပဲနဲ့ထွက်ပြေးနေတဲ့ဆာရှာကိုဖမ်းခဲ့ပြီးသူကအစော်ကြီးခနဲ့ကမီရှာကိုကယ်ပြီးပြီဖြစ်ကြောင်းနဲ့ဆာရှာမြင်နေရတာဟာသူဖန်တီးထားတဲ့ပုံရိပ်တွေဖြစ်ကြောင်းပြောပြခဲ့တယ်။ပြီးတော့သူကဆာရှာလိန်ပြောနေတာကိုသိတာကြောင့်အမှန်ကိုပြောဖို့ပြောခဲ့ပြီးဆာရှာကတော့ဘာမှမပြောဘဲထွက်ပြေးဖို့ပဲလုပ်နေခဲ့တယ်။မီရှာကအာနုစ်ကိုဆာရှာကိုလွတ်ပြေးဖို့ပြောလိုက်ပြီးဆာရှာလည်းမော်တုတ်နဲ့ဝိယံကိုယူပြီးထွက်ပြေးသွားခဲ့တယ်။မညာဝဆယ်အဲ့တော့မှာတော့မီရှာကအာနုစ်ကိုသူဟာအသက်15နှစ်ပြည့်ရင်ပျောက်ဆုံးသွားမှာဖြစ်ပြီးအာနုစ်တိတဲ့မီရှာဆိုတဲ့လူကအပြစ်မတကယ်မရှိကြောင်းပြောလိုက်တယ်။အဆုံးနှစ်ကြီးရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။